ကျွန်တော်ရွာမှာအလောက်ကံပဲရှိလို့ကျွန်တော်ဒီထိုင်းနိုင်ငံလာတယ်ခုနှစ်လပိုင်းခုနှစ်လပိုင်းကျွန်တော်23ရက်နေ့ကကျွန်တော်သွားပါတယ်အဲ့ဒီမှာကျွန်တော်3လကျော်ကြာတယ်3လကျော်ကြာပြီးတော့အလောက်ကတစ်လနဲ့5ရက်ပဲလောက်ရတယ်တစ်လနဲ့5ရက်ကလည်းအလောက်ကကျွန်တော်ဟိုမှာအဲ့ဒီရုံးနေပါတဲ့တိုင်မှာကျွန်တော်ပတ်ဆံရတယ်3လကျော်တော့အိမ်တကြမ်းမှမပေါ့ရတယ်ကျွန်တော်အိမ်မှာမိသားစုနဲ့ကျွန်တော်မိမလည်းအမလောက်ဆားတယ်မလွယ်ဘူးပြကျွန်တော်ထိုင်းရနေပြီးတော့ဒီစာချုပ်ပါစည်းကမ်းတွေချိုးဖောက်ခံရတယ်ပြီးတော့ကျွန်တော်တို့အလုပ်နေရာတွေမတူတာတွေအဲဒီပြင်အလုပ်အားကပုံမှန်မရတာတွေအလုပ်ပုံမှန်မရှိတာတွေအဲကျွန်တော်တို့လူ့မားပွင့်ရေးချိုးဖောက်ခံရတဲ့လူ့မားတွေပေါ့နော်တော်တော်များများဒီထိုင်းနိုင်ငံအတွင်းမှာဖြစ်စဉ်အမှုဖြစ်စဉ်ဖြစ်တဲ့နေရာတွေမှာဖြည့်ရှင်းတာအဆင်မပြေဘဲနဲ့ကျွန်တော်နေဆက်ကိုပြန်ရောက်လာကြတာပေါ့နော်တော်တော်များများအဲပြီးတော့ပြန်လာကြတာအထိုင်းမှာကျွန်တော်တို့တက်ဆိုင်တဲ့လူတွေနဲ့လည်းဖြည့်ရှင်းတယ်အေဂျင်စီတွေနဲ့ဖြည့်ရှင်းတယ်မပြေလည်ဘူးမင်းက2018 12လပိုင်း206ရက်တည့်တက်သွားတာဒီရောက်မှာအလုတ်ကန်တွေတော်တော်ရှားပါလို့ရှားပါလို့ကိုယ်ကလဲလဲမရှိရာလဲမရှိတော့အလုတ်ကန်တွေရှားပါတော့ထိုင်းကိုတက်သွားရင်မိသားစုဆင်ပြေမယ်ဆိုပြီးတော့ထိုင်းကိုတက်ခဲ့မိတာပါဘာချလုံးလေရင်ကွင်းဟောက်လို့ရနေတက်သွားခဲ့တာထိုင်းကိုရောက်တော့တကယ်စာချုပ်မှာပါတဲ့အတိုင်းလောက်ရအောင်အဲစာချုပ်တော့ပါတဲ့ထိုင်းမှာရောက်တော့စာချုပ်ပါဆိုတော့6လတော့လှုပ်လာခဲ့ရပါတယ်ဒါ6လလှုပ်လာပြီးတော့6လပြည်လဲပြည်ရောသူကတထည့်ရနေပြီးတော့ဒီမှာအလုတ်ကတော့ငွေကြီးမမလို့ဆိုပြီးတော့ဘေးကိုကြောင်ရှိပြီအောင်လိုက်တဲ့ကိုမီမှာအူအန်လာကားတွေမရလို့အခက်ခဲဖြစ်ပြီးတော့ဒီမှာပြီးပြန်ရောက်လာခဲ့တာ။စာချုပ်ကကျွန်တော်တို့ပိုက်ဆက်နဲ့ကျွန်တော်တို့တော့ရှုပ်ပါတယ်။ပိုက်ဆက်နဲ့တော့ရှုပ်ပြီးတော့ကျွန်တော်တို့မှာဆက်လို့ရမလို့ရဘူး။ပိုက်ဆက်ကိုပဲတွားရမယ်ကျွန်တော်တို့အဲ့လိုပြောတယ်။ဟိုက gap pipeline gap pipeline ပိုက်ဆက်ပါကျွန်တော်လည်းပြောတယ်။ကျွန်တော်ဆက်လို့ရဆိုကျွန်တော်မလိုက်ဘူး။အဲ့နဲ့ဟုတ်တယ်ဟိုမှာဆက်လို့ရမဟုတ်ဘူးရဲ့ပိုက်ဆက်ကိုပဲတွားရမယ်တဲ့။အော်ဟုတ်ပြီအဲ့ဒါကျွန်တော်စာချုပ်ထုတ်မယ်ထုတ်လိုက်တယ်။အဲ့ဒီတော့ဟိုမှာတွားရတော့အလုတ်ကတလွဲဖြစ်နေသွားရတဲ့မျိုးကလည်းစာချုပ်ချုပ်တဲ့မျိုးကိုမသွားရပါဘူး။လာပဲ20နှစ်ရနေတယ်။ရောက်ရန်ဆက်သွားတယ်။20လောက်နဲ့ကိုရောက်တယ်။အကြမ်းတမ်းတည့်ရပဲနားတော့25နဲ့ကျွန်တော်လုံးရတယ်။လုံးတော့ပြန်ပါလိမ့်မယ်။လာတာမှန်မှန်ထုတ်မှုပဲ။ကျွန်တော်လည်းအမှလာတာလည်းချန်လိုက်ကြတယ်။ဒီလိုရောက်လာတာကမကြောက်ရောက်ပါဘူး။လာတာထုတ်မှုပြေးတာလေ။ကျွန်တော်တို့ဟိုအဲလုံးမရှိပဲနဲ့ကျွန်တော်တို့ဒီတိုင်းထိုင်းစားနေရတယ်ထိုင်းသားနေလားကိုကကိုသားနေလားအဲ့ဒါကြောင့်ကျွန်တော်လည်းအဲဒီအေးဒီကိုအကြောင်းကြားယူတော့လာခေါ်ခိုင်းရတာမြောက်ဒီမျိုးအာရှာလန်အနာတုကဖုန်းတော်ကြီးကြောင်းပါဒီလိုမားတွေကိုထားထားရပါတယ်အခုဆိုရင်ကျွန်တော်တို့စီမှာရှိနေတာအေဂျင်စီ6ခုကကျွန်တော်တို့ထိုင်းကနေပြီးတော့ခက်ခဲမျိုးစုံနဲ့ပြန်လာရတဲ့ MOU လို့ဒီမှာကျွန်တော်တို့အားလုံး80မီပါလက်ရှိရှိနေပါတယ်အရင်ရပိုင်းကတော့ကျွန်တော်တို့အားလုံး100ကျော်ထိရှိပါတယ်100နီးပါးပေါ့နော်အဲ့တဖွဲ့လာတယ်ချိုးပြေးလဲညှိနှိုင်းနဲ့ဆင်ပြေသွားတယ်တဖွဲ့လာတယ်အဲ့လိုမျိုးပေါ့အချားဖွဲ့တွေကတော့ပြန်သွားရတယ်အဲကျွန်တော်ကတော့ဒီလိုဓမ္မတွေကိုလက်ခံစောင့်ရှောက်ထားရတဲ့လူပြောင်းနေတယ်ကျွန်တော်လိုက်ပါပြီးတော့ပြင်ဆင်ဆောင်ရွက်ပေးရတဲ့အပိုင်းလေးရှိတာပေါ့နော်